ဖြစ်နိုင်မှန်းသိပါရဲ့နဲ့သူ့ကိုပင်ရွှေဘုံမင်းသမီးလေးကိုမှကိုကလုံခြင်းဖွင့်ငါပြောမိပြန်လဲကိုအပေါ်တွင်သူစိတ်ဆိုးမုန်းသွားမှလဲကိုကမလုံခြင်းအစမှတို့နှစ်ယောက်မတွေ့ကြရဲ့အကောင်းသားပေါ်တင်ကိုမှသူ့ကိုမြင်တာများတော့စိတ်မှချစ်ကြွမ်းဝေးမျက်နှာလှလှသူ့ကိုတွေးမှစိတ်ပျော်ရွှင်မမြင်ပြန်လဲအသေးတွေမှတစ်မျိုးခံစားသလိုပဲအစမှတို့နှစ်ယောက်မတွေ့ကြရဲ့အကောင်းသားပေါ်တင်ကိုမှသူ့ကိုမြင်တာများတော့စိတ်မှချစ်ကြွမ်းဝေး